မင်္ဂလာပါ experience share မှာကြိုဆိုပါတယ်ဒီနေ့ဝင်ပြပေးခြင်းတဲ့အကြောင်းကတော့ Excel မှာ table ကို create လုပ်ပြီးတော့ဘယ်လိုသုံးမလဲဆိုတဲ့အကြောင်းလေးကိုဝင်ပြပေးမှာဖြစ်ပါတယ်ဒီဇာတ်ခွက်တွေမှာ table ကိုဘယ်လိုဆွဲမလဲဆိုတဲ့အကြောင်းလေးကိုနောက်ဝေပေးသွားမှာဖြစ်ပါတယ် okay အဲ့ဒါတစ်ချက်ကြည့်ကြည့်မယ်ဒီမှာတော့ကျွန်တော်တို့ table စဆွဲမယ်ဖြစ်တဲ့အတွက် create table ဆိုတဲ့ sheet လေးကိုတစ်ချက်နေပြီးတော့သွားလိုက်မယ်Okay ဒီမှာကျွန်တော်ဇာတ်ခွက်လေးရိုက်ထားတယ်ဒီဥစ္စာကို table ဆွဲမယ်ဆိုလို့ရှိရင်ဒီဇာတ်ခွက်ထဲမှာ click တစ်ချက်နှိပ်ထားပြီးတော့ insert menu ထဲသွားမယ်ဒီမှာ table ဆိုရရှိတယ်နော် table click ချက်နှိပ်လိုက်မယ်သူက auto selection range ပေးတယ်ဘယ်ကနေဘယ်အထိ table ဆွဲချင်တာလဲဆိုတာ selection range ပေးတယ်နော်အဲ့တော့သူကဒီမှာ auto ပေးပြီးသားကိုကမကြိုက်ဘူးဆိုလို့ရှိရင်ပြန်ပြီးတော့ကိုကြိုက်တဲ့လောက်ကို table ပြန်ဆွဲလို့ရတယ်ဒီထက်မှအစားလေးချပြီးတော့အဲ့တော့ my table header ဆိုတာ table မှာခေါင်းစဉ်ပါလားဒီမှာခေါင်းစဉ်တွေကျွန်တော်ပါပြီးသားနော်header ပါပြီးသားတကယ်လို့မပါဘူးဆိုရင်သူက auto ထည့်ပေးသွားမှာတကယ်လို့မပါဘူးလို့နှိပ်လိုက်လို့ရှိရင် column 1 2 3အဲ့လိုတွေထည့်ပေးသွားမှာနော် control z လေးပြန်နှိပ်ပြီးတော့ပြန်ထွက်လိုက်မယ် okay insert ထဲက table my table header ဒီမှာ header မပါဘူးဆိုရင်ခေါင်းစဉ်တွေမပါဘူးဆိုလို့ရှိရင်တော့ကျွန်တော်ကအမှန်ကြီးဖြုတ်လိုက်သူကသူထည့်ပေးပါတယ်အခုကတော့ဒီဥစ္စာရဲ့ခေါင်းစဉ်တွေပါပြီးသားဖြစ်တဲ့အတွက်အမှန်ကြီးမဖြုတ်တော့ဘူး okay အဲဆိုရင် table ဆွဲလို့ရပါပါလိမ့်အဲဒါ table design ဝင်လာပြီ table ဝင်လားမဝင်လားဘယ်လိုသိမလဲဆိုရင်ဒီဘက်မှာ click တစ်ချက်နှိပ်လိုက်ဒီမှာ table 2ဆိုတာလေးပေါ်ပါမပေါ်လို့ရှိရင်ဒါက table မဖြစ်ပါဘူးတခြားနေရာနှိပ်လို့ရှိရင် table 2မပေါ်ဘူးဒီဇာတ်ခွက် table ထဲမှာနှိပ်ထားမှာပဲ table 2ဆိုတဲ့ design menu လေးပေါ်လာလိမ့်မယ်ဒါက table ဆွဲတဲ့အကြောင်းလေးအဲ control z လေးပြန်နှိပ်ပြီးတော့နောက်ကိုပြန်ထွက်လိုက်မယ်ဒါဆိုရင် table မဟုတ်သေးဘူးဇာတ်ခွက်ပဲရှိတယ်အဲ့တော့ insert ထဲက table ကိုနှိပ်ချင်လည်းရတယ်အဲ့လိုမနှိပ်ချင်ဆိုရင် click ချက်နှိပ် control နဲ့ t နဲ့နှိပ်လိုက်ရတယ် control t ဆိုရင်လည်း t ပဲဘာဖြစ်လို့လဲဆိုတော့ t ဆိုတော့ table ရဲ့အစပေါ့အဲ့တော့ control နဲ့ t နဲ့သူ့ရဲ့ shortcut လေးရှိတယ် control t နှိပ်လိုက်လို့ရှိရင်လည်း create table လုပ်လို့ရတယ် okay ဆိုရင်ဒါ table ဖြစ်သွားလိမ့်မယ်ဒါဇာတ်ခွက်ဝင်လာပြီကျွန်တော် filter တွေထောက်လို့ရတယ်ဒီ sort and filter မှာဒါတွေပြောပြီးသားရှိတယ်အတူတူပဲ filter တွေထောက်လို့ရတယ်ကိုလိုချင်တဲ့ filter ထောက်လို့ရတယ်ဥပမာလှလှပဲလိုချင်တယ်ဆိုရင်လှလှရောင်အောင်ပဲကြည့်လိုက်လှလှကိုပဲပြလိုက်နော်မလိုချင်တော့ဆိုရင်တော့ clear off filter လုပ်လိုက်ရင်ပြန်ပြောက်သွားလိမ့်မယ်အဓိကတော့ဒီမှာကျွန်တော် table ဆွဲတာကိုပဲအဓိကထားပြီးပြောသွားမှာဖြစ်ပါတယ်အဲ့တော့ဇာတ်ခွက် table တစ်ခုရသွားပြီအပေါ်မှာ table 2ပေါ်လာပြီဇာတ်ခွက်ထဲမှာမနှိပ်ထားရင် table 2မပေါ်ပါဘူးနော်အဲ့တော့ဒီဥစ္စာကို name and resize လေးလုပ်ကြည့်အောင်နောက် sheet လေးတစ်ခုသွားလိုက်မယ်ဒီတစ်ချက်နှိပ်လိုက်မယ်ဒီကောင် table မဖြစ်သေးဘူး control t နှိပ်လိုက်မယ်ပြီးတော့ရင် okay ဒါဆိုရင် table ဖြစ်သွားပြီ table ဖြစ်သွားတဲ့အတွက်အပေါ်မှာ design menu လေးပေါ်လာပြီ okay design menu ပေါ်လာပြီဒီမှာ name and resize ဆိုတာလေးကိုကျွန်တော်အဓိကထားပြောမှာဖြစ်တဲ့အတွက်ဒီဘက်အဆုံးလေးမှာ name and resize ဆိုတာလေးရှိဒီ table လေးကိုကျွန်တော်နာမည်ပေးလိုက်မယ်C list ပေါ့ sale list လို့ပေးလိုက်မယ်အဲ့ဒါဒီ table ရဲ့နာမည်က sale list ဖြစ်သွားတယ်နာမည်က sale list resize table ဒီဥစ္စာကို resize လုပ်ချင်တယ် click ချက်နှိပ်လိုက်တယ်ဘယ်ကနေဘယ်ထိ resize လုပ်ချင်တာလဲနောက်တစ်ခွက်လောက်ထပ်ပြီးတော့တိုးထည့်ထားခြင်းနဲ့အဲ့ဆိုလည်းရတယ်အစပြန်ပြီးတော့အောက်တစ်ခွက်ထိဆက်လက်မှတ်လိုက်ပြီးတော့ okay ဒါဆိုရင်ဒီအောက်တစ်ခွက်ထိသူက table နောက်ကြောင်းဆွဲပေးပါလိမ့်မယ် resize ပြန်လုပ်ချင်တယ် resize ဆိုတာဒီ table ရဲ့ size ကိုကျင်းတာကျယ်တာလောက်တာကိုပြောတာပါ click ချက်နှိပ်လိုက်မယ်ချက်နှိပ်တယ်ပြီးသွားရင်ကိုဆွဲချင်တဲ့လောက်ပြန်ဆွဲမယ်အောက်ကြောင်းမပါတော့ဘူးဒါဆိုလို့ရှိရင် resize ပြန်လုပ်လို့ရတယ်ကိုလိုချင်လို့ resize လုပ်လို့ရတယ်okay ဒီအကြောင်းတွေဘယ်လိုဖြတ်မလဲ click ချက်နှိပ်လိုက် right click delete ဒါဆိုလို့ရှိရင်လည်းမလိုတဲ့ဥစ္စာတွေကိုဖြတ်ထုတ်လို့ရတယ်နော် click ချက်နှိပ်လိုက် design တွေက resize and table name ပေးတဲ့နေရာလေးပါဒါလေးက okay နောက်တစ်ခုကျွန်တော်တစ်ချက်သွားကြည့်မယ် remove duplicate ဆိုတဲ့ဟာလေးသုံးတင်တယ်ဒါ table မှာသုံးတဲ့အဓိကသုံးတဲ့ဟာတွေပေါ့အဲ့တော့ဒီမှာ table ဖြစ်သွားအောင် control t လေးနှိပ်လိုက်မယ်ပြီးသွားရင် okay
ဒီဇာတ်ကွက်ထဲမှာ table ထဲမှာထပ်နေတဲ့ဟာတွေပါတယ်ဥပမာဒီမှာဒိတ်တွေထပ်နေတယ်မန္တလေးထပ်တယ်ဒီနှစ်ကြောင်းလုံးထပ်နေဒီနှစ်ကြောင်းလုံးထပ်နေတဲ့ဟာတွေကိုမလိုချင်ဘူး remove လုပ်ချင်တယ်ဆိုလို့ရှိရင် remove duplicate နဲ့သွားလို့ရတယ်ထပ်နေတဲ့ဟာတွေကို remove လုပ်ချင်တယ်ဒီဇာတ်ကွက်ထဲမှာတကယ်ချက်နှိပ်တာဒီ 2 ဆိုတဲ့ group လေးထဲမှာ design menu တွေကပဲဒီပဲ2အောက်က remove duplicate ဆိုတာရှိတယ် click ချက်နှိပ်ပြီးတော့နှိပ်လိုက်အဲ့မှာဘာတွေကို select လုပ်ချင်တာလဲဆိုတာရွေးလို့ရတယ် and select all အကုန်လုံးတူတာတွေပဲလုပ်မှာလားအဲ့လိုပုံစံမျိုး remove လုပ်လို့ရတယ်ဘယ်ဥစ္စာတူတာနဲ့ဆွဲထုတ်ပြမှာလဲအဲ့လိုလုပ်လို့ရတယ်အဲ့ပြောရရင် okay အကုန်လုံး select all ပေးထားတယ် okay လေးတွေ့တယ်ပေးထားတဲ့အတွက်ဘာမှမတွေ့ဘူးပေါ့ဘာလို့ဆိုတော့ဒီ number တွေပါသူကထပ်တာမရှိဘူး okay အဲ့တော့ remove duplicate ပဲပြန်နှိပ်လိုက်မယ်အဲ့တော့ number မပါဘူးကျန်တဲ့ဟာတွေပဲထပ်တာရှိလား remove လည်းမပါဘူးဖြုတ်လိုက်မယ်ပြောရင် okay duplicate နှစ်ခုရှိတယ်ပြောရင် okay ဒါဆိုလို့ရှိရင်ထပ်နေတဲ့ data တွေကို remove လုပ်လိုက်တာပါ remove duplicate နဲ့လုပ်လိုက်တာremove duplicate နဲ့လုပ်လိုက်တာ remove duplicate အသုံးပြုပြီးတော့ထပ်နေတဲ့ data တွေရှိရင်တခါလေ remove လုပ်လိုက်တာပါအဲ့တော့တစ်ခုချင်းနေလိုက်ပြီးတော့ရှာနေစရာမလို click နဲ့ designer က remove duplicate ဒါလေးလုပ်လိုက်အောင် okay နောက်တစ်ခု convert to range ဆိုတာလေးချက်သွားမယ် convert to range ကြတော့ကျွန်တော်ဒီမှာ table ကြီးဆွဲပြီးသားရှိတယ်အဲ့ table ဆွဲပြီးသားကိုမလိုချင်တော့ရိုးရိုးတိုင်းပဲပြန်လိုချင်တယ်ဆိုလို့ရှိရင် convert to range ကိုသုံးတာအဲ့တော့ဇာတ်ခွက်ထဲမှာကလေးတစ်ချက်နှိပ်ထား convert to range ဒီ design table 2အောက်က design တွေက convert to range ဒီထဲမှာမနှိပ်ထားရင်ပေါ်မှာမဟုတ်ဘူးဒါကိုသတိထားဖို့လိုတယ်ကလေးတစ်ချက်နှိပ် design တွေက convert to range ဒီတစ်ချက်နှိပ်လိုက်မယ် normal range တိုင်းပဲပြန်သွားyes no မေးတယ်မသွားခြင်း no ပေါ့ကျွန်တော်ကသွားမယ်ဆိုရင် yes အဲ့ဆိုရင်ဒီမှာဒီထဲမှာနှိပ်လဲဘာမှရှိတော့ဘူးလေ table 2မပေါ်တော့သူကပုံမှန်စာလို့ပြန်ဖြစ်သွားတယ်ခါကျကျွန်တော်ကဒီအယောင်လေးလိုက်ထည့်ခြင်းနဲ့အဲ့လိုမထည့်ခြင်း table တိုင်းထည့်လိုက်တယ်ပြီးတော့မှ table ကို remove လုပ်လိုက်တဲ့ခါကျရင်လည်းဒီလို design လေးတွေရပါလိမ့်မယ်ဒါက convert to range လုပ်လိုက်တာအဲ့တော့ plain ပဲပြန်လို့ကျင်တာဆိုလို့ရှိရင်တော့လွယ်တယ် select မှတ်လိုက်နောက် background ရောင်တွေဘာမှမလိုချင်ဘူး no face ဆိုတာနဲ့လုံးဝအဖြူအောင်ပြန်ဖြစ်သွားလိမ့်မယ်ဒီမှာအဖြူတွေနဲ့ရိုက်ထားတာဖြစ်တဲ့အတွက် font ကို automatic color ရွေးပေးလိုက်တာ ਨੇ ပုံမှန်တိုင်းပဲ automatic color နဲ့နောက်က background ဘာမှမရှိရနဲ့ပြန်ရလိမ့်မယ်ကိုကြိုက်သလို convert to range လုပ်လို့ရတယ် table ကနေပြီးတော့ပြန်ပြီးတော့စာသားဖြစ်ပြန်ပြောင်းလိုက်တာဘာမှမပါတော့ဘူးဒါက convert to range table ကနေပြီးတော့ရိုးရိုးပုံစံမျိုးပြန်ဖြစ်အောင်လုပ်လိုက်တာ okay နောက်တစ်ခု insert slider ဒါလေး click ချက်နှိပ်ပြီးတော့ sheet လေးကိုသွားလိုက်မယ် okay insert slider ဆိုတာကဒီထဲမှာရှိတဲ့လှလှရဲ့ရောင်များများအောင် filter ထောက်ပြီးတော့ကြည့်ကျင်တဲ့ခါကျရင် slider လေးနဲ့ filter ထောက်ပြီးကြည့်ကျင်တဲ့ခါကျရင်သုံးတယ်အဲ့တော့ဘယ်ထဲမှာရှိမလဲ table 2အောက်က design တွေက insert slider okay click ချက်နှိပ်လိုက်မယ်ဒီမှာ box လေးပေါ်လာတယ်ဘယ်ဥစ္စာတွေကို slider လုပ်ချင်တာလဲအဲ့တော့ကျွန်တော်နှစ်ခုပဲယူလိုက်မယ် city နဲ့ save person နဲ့ကိုယူလိုက်မယ်အမှန်တလေးထည့်လိုက်ကိုကြိုက်တဲ့ဟာကိုယူလို့ရပါတယ်ပြောရ okay okay ဒါလေးပေါ်လာမယ် slider လေးပေါ်လာမယ်ပေးလိုက်မယ်ဒီ slider လေးပေါ်လာမယ်ဒါနဲ့ပေးလိုက်မယ် okay ပေါင်လေးတွေကနေပြီးတော့ကိုကြိုက်တယ်လို့ပေးလို့ရှုံးလို့ရတယ်။အဲ့တော့ဒီဘက်လေးမှာခဏကတ်ထားလိုက်မယ်။ဒီ CT ကိုလည်းဒီဘက်ဘေးနားလေးမှာကတ်ထားလိုက်။ဒီလိုလေးဒီဘက်ကဇာတ်ကွက်ကိုဒီကောင်လေးနဲ့ထိန်းပြီးတော့ဖြစ်တာလောက်သွားတော့မယ်။ဒီကောင်လေးအရောင်ပြောင်းနေတယ်ဆိုလို့ရှိရင်ဒီ slider ပေါ်မှာနှိပ်လိုက်လို့ရှိရင်ပေါ်မှာ slider 2ဆိုတာလေးပေါ်လာပြီ။အဲ့တော့ option ထဲမှာကိုကြိုက်တဲ့ design လေးရွေးလို့ရသေးတယ်။ဘယ် design လေးကြိုက်လဲ။အဲ့ဒီ design လေးနောက်တစ်ခုကဒီ design လေးအလွယ်ပဲရွေးလိုက်ပါမယ်အဲ့တော့ slider မှာ option တွေရှိတယ်အဲ့ထက်မှာကိုကြိုက်တဲ့ slider ကိုရွေးလို့ရသေးတယ်နော်
အဲ့တော့ဒီမှာမန္တလေးမှာရောင်းထားတာကြည့်မယ်ဒီမန္တလေးပေါ်မှာကလေးတစ်ချက်နှိပ်လိုက်ဒါဆိုရင်မန္တလေးပဲပြလိုက်မယ်အဲ့ထက်မှာလှလှရောင်းထားတာလည်းဖြစ်ရမယ်လှလှပေါ်မှာတစ်ချက်နှိပ်လိုက်အဲ့ဒါလှလှရောင်းထားတာပဲပြလိုက်ကလီယာပြန်လုပ်ချင်တယ်ဆိုရင်ဒီနေရာလေးကိုနှိပ်ဒီဘက်နေရာလေးကိုနှိပ်ကလီယာပြန်ဖြစ်သွားလိမ့်မယ်ဒါ filter ထောက်ပြီးကြည့်တာ slider နဲ့ filter ထောက်လိုက်တာခုနကtotal amount လို့ဘာလို့လိုချင်လဲ date နဲ့ရှာခြင်းလဲခုနက insert slider မှာကိုကြိုက်တဲ့ဥစ္စာလေးကိုအမှန်ကြီးထည့်ပြီးတော့ဒီလို box လေးပေါ်လာအောင်ရွေးလို့ရတယ်ဒီမှာတော့ cd နဲ့ c နဲ့ကိုပဲအဓိကပြထားတာအဲ့တော့နှစ်ခုကိုမာတီပဲရွေးချင်တာပေါ့မန္တလေးရဲ့နေပြီးတော့အဲ့ဆိုရင်မန္တလေးပေါ်မှာတစ်ချက်နှိပ်ရှစ်ကီးလေးဖိထားနေပြီးတော့ပေါ်မှာတစ်ချက်နှိပ်အဲ့ဆိုမန္တလေးရောနေပြီးတော့ပြလိုက်လှလှဖြစ်ရမယ်လှလှပေါ်မှာတစ်ချက်နှိပ်ပြီးတော့ရင်ပတ်ကိုပြနေတယ်ဆိုရင် control လေးဖိပြီးတော့ပတ်ပေါ်မှာနှိပ်လိုက်ကြော်ပြီးတော့နှိပ်တဲ့အခါကျရင်ကျွန်တော်တစ်ဆက်တည်းမဟုတ်ဘူး continuously မဟုတ်ဘူးဆိုရင် control ဒါအရင်တည်းကကျွန်တော်သိပြီးသားကိစ္စရှစ်ကီးလေးဖိမှတ်တယ်တစ်ဆက်တည်းဆိုလို့ရှိရင်ဒီနှစ်ခုကြော်ပြီးတော့မှတ်ချင်တယ်ဆိုရင်လှလှပတ် control ကီးလေးနဲ့ဖိမှတ်တယ်အဲ့လိုနည်းနဲ့ multiple selection လုပ်လို့ရသေးတယ်အဲ့ဒါဆိုရင်ပတ်လှလှဖြစ်ရမယ်မန္တလေးရောနေပြီးတော့ဖြစ်ရမယ်ဒီလိုနည်းနဲ့ insert slider ကိုအသုံးပြုပြီးတော့ကိုလိုချင်တဲ့ data ကိုစစ်ထုတ်လို့ရတယ်မလိုချင်ဘူးဆိုရင်တော့ filter လေးကို clear လုပ်လိုက်မယ် clear လုပ်လိုက်ဒါဆိုလို့ရှိရင်တော့ကျွန်တော် table ကပုံမှန်အတိုင်းပြန်ရလိမ့်မယ်ဒါက insert slider 3နဲ့နည်းလေးကိုပြောပြတာပါဟိုနောက်တစ်ခု style option တွေက tools လေးတွေကိုကျွန်တော်သုံးကြည့်မယ်နောက် sheet လေးတစ်ခုသွားလိုက်မယ် style option ဆိုတာလေးကိုနှိပ်လိုက်မယ်ဒီမှာ table ဆွဲပြီးသားအဲဒီကမှ table 2အောက်က design okay style option ဆိုတာကဒီမှာ table style option ဆိုတဲ့ group လေးရှိတယ်အဲ့ဒီဟာတွေကိုကျွန်တော်သုံးကြည့်လို့ရတယ်အဲ့တော့ဒီမှာ filter button တွေမပါဘူး filter button လို့ကျင်နေဆိုရင်မြားလေးဒီ filter button လေးထည့်လို့ရတယ်ဒါကြောင့်ကိုကမလိုတော့ဆိုရင်ဖြောက်ထားတာအမှန်ကြီးလေးဖြုတ်ပြီးဖြောက်ထားလို့ရတယ် header row မလိုချင်တော့ဖြောက်လို့ရတယ်ပြန်တက် header row ပြန်တက်လာခေါင်းစဉ်ပေါ့ okay အောက်မှာ total တစ်ခါလေးလိုချင်တယ်ဆိုရင် total row total ကြာလာလိမ့်မယ်ဟိုကဘာလိုချင်တာလဲဒီအောက်မှာအများလေးရှိရယ် average လား count လား count number လား okay sum ပဲထားခြင်းနဲ့ sum total ပေါင်းပေးနေလိမ့်မယ်နော်အဲ့လိုနည်းနဲ့ဒီဘက်ကအကွက်တွေမှာလည်းကိုလိုချင်တဲ့ဟာတွေရွေးလို့ရတယ်နော်ဘယ်နှကြိမ်ရောင်းထားရလဲ count 9ကြိမ်ဟုတ်နော်အဲ့တော့အဲ့လိုနည်းနဲ့တွက်လို့ရတယ်ဒီမှာတော့မထားတော့ဘူး none ပဲထားလိုက်okay အဲ့လိုနည်းနဲ့ total row တွေထည့်လို့ရမယ် total row တွေပြန်ဖြောက်လို့ရမယ်ဘယ်လိုမထားခြင်းဆိုရင် total row မှာအမှန်ကြီးဖြုတ်လိုက်ဒါလေးနဲ့ဆိုရင်တော့အမှန်ကြီးပြန်တက်လာokay banded row banded row ဆိုတာကတော့ဒီအရောင်လေးတွေထည့်သွားတာဖြည့်သွားတာအဲ့ဒါကို banded row လို့ခေါ်တယ်ချက်ပြန်နှိပ်လိုက်အရောင်လေးတွေပျောက်သွားလိမ့်မယ်သူသက်ဆိုင်ရာ row တွေမှာ banded လောက်တာအဲ့တော့ banded column နဲ့ banded row နဲ့ရှိတယ် banded မှာအမှန်ကြီးလေးဖြုတ်လိုက်ပါအဲ့ဆိုရင်ဒီမှာ row တွေမှာပဲတစ်ချောင်းကျော် color လေးတွေဝင်နေလိမ့်မယ်အဲ့တော့ banded row ကိုနှိပ်လိုက်လို့ရှင်မရှိတော့ color မရှိတော့ banded row မှာ color တွေတစ်ခုချင်းစီပေါ်နေလိမ့်မယ်အဲ့တော့ banded row မထည့်ချင်ဘူး banded column ဆိုလို့ရှိရင်လည်း column တစ်ခုချင်းစီမှာအရောင်လေးထည့်ဒါတော့ကိုကြိုက်တဲ့ style လေးပေါ့ option ရွေးလို့ရတာပေါ့နော်ဒါလေးတွေကိုကြိုက်လို့လုပ်လို့ရတယ် okay နှစ်ခုလုံးထည့်လိုက်မယ်ဆိုတော့ဒီလိုပုံစံလေးဖြစ်သွားမှာနော်အဲ့တော့ banded column မှာခဏထုတ်ကြည့်လိုက်မယ်အဲ့တော့ last column first column okay ဒီကောင်ကဘိုးတင်တဲ့ပုံစံမျိုးပေါ့အစာတွေကို design ပြောင်းသွားတာ first column ဆိုလို့ရှိရင်ဒီမှာဘိုးတင်ပြီးတော့ပို့ပြီးတော့ man နဲ့သွားမယ် last column ဆိုလို့ရှိရင်လည်းအနောက်မှာပို့ပြီးတော့ man နဲ့သွားမယ်ဒီလိုနည်းနဲ့ဒီ style option တွေကိုသုံးလို့ရတယ် okay ဒီမှာဆိုလို့ရှိရင်ကွန်ပျူတာလို့ရေးထားလိုက်မယ်အဲ့တော့ last column ဆိုလို့ရှိရင်အမှန်ကြီးဖြုတ်လိုက်ရင်ပုံမှန်စာအတိုင်းပဲပို့ပြီးတော့ main နဲ့ရှင်လဲဆိုရင် last column မှာအမှန်ကြီးလေးထည့်ပေးလိုက်ဒီ style တွေအမျိုးမျိုးလုပ်လို့ရတယ်နော်အဲ့တော့ total row မလို့ခြင်းကိုအမှန်ကြီးဖြုတ်လိုက်ရင် total row ပျောက်သွားလိမ့်မယ် filter button တွေမလို့ခြင်းကို filter button တွေပျောက်သွားလိမ့်မယ်အဲ့တော့ကိုသုံးပြုခြင်းတဲ့နည်းနဲ့ဒီ table style option မှာသုံးလို့ရပါတယ် filter button ထည့်မလား total row ထည့်မလား banded လား banded column လား last column first column နော်ထည့်တာမထည့်ချင်ဘူးလားအဆင်ပြေလို့ကိုကြိုက်တဲ့နေတိုင်းသုံးလို့ရတယ်ဒါကတော့ table style option ပေါ့နောက်တစ်ခု table style ကိုသွားမယ်ရှီလေးနှိပ်ပြီးတော့သွားလိုက်မယ် okay
ဒီ table style မှာဆိုလို့ရှိရင်တော့ဒီဘက်က table style group ကိုအသုံးပြုမယ်လို့ပြောတာပါ table 12က design တွေကပဲဒီထဲမှာကိုကြိုက်တဲ့ table style နဲ့ယူလို့ရတယ်တော့ဘယ် design ကိုကြိုက်လဲစမပြေဘူးဆိုရင်ပြန်ပြီးတော့ design နဲ့ပြောင်းလို့ရတယ်ကိုကြိုက်တဲ့ table design နဲ့ပြောင်းလို့ရတယ်နော်လေးရဆိုရင်တော့ဘာမှမရှိတော့ဘူး table လုံးဝ plain okay ဒါတော့ table style တွေကိုကိုကြိုက်တဲ့စိတ်ကြိုက်ရွေးပြီးတော့လုပ်လို့ရပါသေးတယ်ဒါတော့ဒီ Excel မှာဒီ table style ဒီ table တွေကို style ထည့်ပြီးတော့သုံးတဲ့ပုံလေးကိုပြပြတာဖြစ်ပါတယ်အဲ့တော့ table ဆွဲပြီးတော့ကိုဘယ်လိုတွေသုံးနေတာလဲကိုကကိုရွေးချယ်ပြီးတော့သုံးပြုလို့ရပါတယ် table 2က design menu ထဲမှာ table ကိုပြင်ဆင်တဲ့ဟာတွေရှိပါတယ်เนาะအဲ့တော့ကိုကြိုက်တယ်လို့အဆင်ပြေလို့သုံးလို့ရပါတယ်အဲ့တော့ table သုံးမယ်ဆိုလို့ရှိရင် select map control T table ဖြစ်သွားအောင်ရင်လုပ်ပြီးတော့မှ design 2ထဲမှာကိုလိုချင်တဲ့ design ကိုရွေးပြီးတော့ option တွေအမျိုးမျိုးရွေးပြီးတော့အသုံးပြုလို့ရပါတယ်ဒါကတော့ဒီ Excel မှာ table သုံးမဲ့သူတွေအတွက်လေ့လာလို့ရအောင်ဝင်ပြပေးတာဖြစ်ပါတယ်ဒီ Excel lesson file လေးလိုချင်တော့ description ထဲက link မှာဒီ Excel file ကိုပြောတာเนาะ video file တော့ YouTube မှာပဲကြည့်ပါ Excel file လေးလိုချင်တော့ description ထဲက link မှာ download ဆွဲယူလို့ရပါတယ် like and share လေးလုပ်ပေးလို့ရပြီးတော့ subscribe လေးပါလုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လေးလုပ်ပေးခဲ့ပါဦး thank you ပါ